Hello အားလုံးပဲမင်္ဂလာပါရောဘုံလေးရေဆိုပြဖြစ်ပါရဲ့ရှင်ဒီနေ့မှာကတော့ဆိုဖီကရှင်တို့လေးကိုတချင်းလာစပြမှာဖြစ်ပါရဲ့ဆိုဖီစပြမဲ့တချင်းလေးကတော့ဆိုဖီရဲ့ favorite song လေးပေါ့နော်ဆိုတော့အားလုံးပဲကြည့်ရှုပေးကြပါအောင်ရှင်မင်းပြုံးလေးတွေနဲ့လက်ဖွာငယ်တွေ့ခွင့်မရှိတော့ပါသာဝရကွယ်ပင်လည်းဖျားရဲ့လေစားမှုကြောင့်လည်းမသိနိုင်နဲ့တကယ်ကိုဝေးခဲ့ပြီးခွဲချစ်တွေရဲ့သတိတွေရဲ့ရာရာပြည့်စည်ပြိုလေရှင်မဝမ်းနဲ့ကြည်ကွယ်တဲ့ကွယ်ဘူးကံပါလာကြတယ်ပေါင်းဆက်ခွင့်မရှိတာငါနာလေပြန်ဆုံးရဖို့စုမတောင်းတော့ပါဘူးချစ်သူရဲ့အရာရာအတွက်ကျေးဇူးတင်နေဆိုတော့ဒီနေ့ကတော့ဒီလောက်ပါပဲရှင်အတန်မကောင်းရင်လည်းအားလုံးတောင်းပန်ပါတယ်ဆိုဖီကိုဆိုကိုင်းစီချင်တဲ့ချင်းလေးရှိရလေဒီဗီဒီယိုရဲ့ comment မှာမှန်ခဲ့လို့ရရပေါ့နော်ဆိုဖီကရရင်စပြမယ်မရရင်တော့မစပြပါဘူးရှင်ဆိုတော့အားလုံးပဲတထားပါနော်